بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد رب اشرح لي صدري ويسر لي أمري وحلو عقدة من لساني يفقه قولي أما بعد تولي ذاتك يري أبا رومي باميانيكو السلام عليكم ورحمة الله وبركاته الحمد لله رب العالمين อัลฮัมดุลิลลาฮิฮัมดันทาซีรันกะมายันบะกีลิญะลาลิฮิวะวัจฮิลกะรีมจิเจเมเมดอมูรออัลลอฮูชิมะอาชิมะนี่ไลฟ์แพดดอมูรีไดชิมอนทอปนาจีซูปิชิงกูซอปรัตมายูซูบาเรอัลฮัมดุลิลลาฮิร็อบบิลอาลามีนชิมะมาฮีนารอบเพิ่นဒီนี่ကျွန်တော်တို့ပြန်လည်ပြီးတော့စုံတွေ့ခွင့်ရကြပြန်ပြီးอัลฮัมดุลิลลาฮ์ဒီนี่ကျွန်တော်တို့อินชาอัลลอฮ์ตะอาลาอุดือกว่า ဆ ెల က်ပြီးတော့လည်လာတော်မယ်ပါရာရက်ကတော့စီရတ်ရူရ်ရာဆူလီဆလ္လာလာဟူအလัยဟီဝါဆလမ်တမန်နမေဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့အတ်သုဗဒီစီရတ်တုလို့ခေါ်တယ်အတ်သုဗဒီပဲဖြစ်ပါတယ်စီရတ်တုဆိုတဲ့အာရဘီဝဟာရကတမန်နမေဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့မွေးဖွားတော်မူခြင်းအချိန်ကနေပြီးတော့ကြွယ်လွန်တဲ့အချိန်ဒီတိုင်းအောင်လည်လာတဲ့ binna ego siratu nu ko bare siratu rasul sallallahu alaihi wasallama ဒီနေ့ကျွန်တော်တို့လေ့လာမှာကတော့မူလာဒန်အစသတ္တမတန်းရဲ့အတွဲတက်ပေါ့နော်ကျွန်တော်တို့မူလာဒန်အစ6တန်းအတွဲတက်သင်ခန်းစာခုကိုကျွန်တော်တို့အင်းရှာအလ္လာဟ်တာအလာအတူတူကိုလေ့လာတော့မှာဖြစ်ပါတယ် ကျွန်တော်တို့ကဗာဂျောင်းစီရာတူရ సూ လ္လဟူအလัยဟီဝါဆလမ်ကိုလေ့လာရတဲ့လေဆိုလို့ရှိရင်ကျွန်တော်တို့တင်ခန်းစာမစမိအရင်အလ္လာဟူရှင်မြတ်ကကုရ်အန်ကျမ်းအုပ်ရဲ့အထမအီကာရိုမိန်ဂျာရောငူဒါဒီအတွဲကြောင့်စူရတူအာလီအီမရိုနာအီမရိုနီမိတာစုဝေများကဏကဏနံပါတ်3အလ်အာယတူအာယတ်ရိုမိန်တော့

wallahu gafurur rahim အဲ့ဒီကကိုယ်အိုတမန်တော်အလ္လာဟ်ရှမေကတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်အာဥဒီပြီးတော့မိန်ကြတော်မူနေရှင်းပြတယ်အမိန်ပေးတော်မူနေရှင်းပြတယ်ကိုယ်အိုတမန်တော်အတင်ပြောကြလိုက်ပါဘုရားပြောခိုင်းတာလေကျွန်တော်တို့လူသားတွေပြီးတော့ဂျင်တမန်တော်မြေရဲ့ဥမလူထုနဲ့ဂျင်တွေလည်းပါတယ်ပြောကြလိုက် အင်ကွန်တုံတိုဟ ිබ ူနောလာဟအ케이အတင်းတို့ဒီအလ္လာဟူရှမက်ကိုချစ်ကြရဲဆိုလို့ရှိရင်မလိုပါမလားကျွန်တော်တို့ဘယ်လိုလုပ်ပါမလဲအလ္လာဟ်ရှမက်ကိုချစ်ကြရဲအလ္လာဟ်ရှမက်ရဲ့ချစ်တော်ကိုကျွန်တော်တို့ อัลลอฮฺရ enfin ှင်မြတ်ရဲ့ညစ်တမှုကိုကျွန်တော်တို့ရရခြင်းတယ်ဆိုလို့ရှင်ဘာလို့ရမလဲ။အလ္လာဟ်ရှင်မြတ်ကဖန်ဆင်းရှင်ကိုယ်တော်တိုင်ကျွန်တော်တို့ကိုဒီအရာတို့အမိန့်တော်မှညွန်ကြားတော်မူထားပါတယ်။နိလ္လန်းတလန်းပဲရှိအဲ့ဒီနိလ္လန်းကဘာလဲဖတ်တဘီရူနီအဲ့ဒီတော့ငါတမန်တော်ကိုအစ်တီဘ်အဲ့ဒီငါတမန်တော်နောက်ကိုလိုက်ကြ။အလ္လာ ഹു ရှင်မြတ်၏ညစ်တမှုကိုရရကိုရနိလ္လန်းတလန်းပဲရှိပါဒီအဲ့ဒီနိလ္လန်းကတော့အစ်တီဘ်ဝဆုနတ်တီရာစူးလီ ສ Allahu alaihi wasallam ຕໍມັນນໍສໍລະລໍໂລອະລາຍຫີວະສະລາມເດຕໍມັນນໍລ້ານສິນນໍ້ລາຍခြင်းເບဖြစ်ດີຕໍມັນນໍນ້ານສີໂອລາຍຜູ້ຍາດ້ວຍອີມານຈີອັບູຫານີຟາລະຫີມະຮຸນຫຼໍດີລ້ານສິນລາຍຜູ້ເບຕင်ເບແກດີອີມານມາລິກລະຫີມະຮຸນຫຼໍກາລາດີລ້ານສິນໂອເບຕင်ເບແກດີ အီမာမ်ရှာဖီအီရာဟီမဟူလာဟူကာလေအီလမ်းစဉ်ကိုပဲတင်ပေးခဲ့လို့အီမာမ်အ ഹമ്മ ဒ်အစ်ဗ်နူဟမ်ဘယ်ရာဟီမဟူလာဟူတာအာလာလက်ဒီလမ်းစဉ်ကိုပဲတင်ပေးခဲ့တယ်။တမန်တော်လမ်းစဉ်နဲ့တင်ပေးခဲ့တာ။ဒီအီမာမ်ကြီးကြော်ကြတဲ့အီမာမ်ကြီးလေးဦးတို့ဘာပဲပြောပြောကုရ်အာန်အမိန်တော်ကဒီလိုဆိုတဲ့အတွက်ကြောင့်ဟာဒီသ်တော်မှာတမန်တော်မြတ်ကဒီလိုဆိုတဲ့အတွက်ကြောင့်ကုရ်အာန်နဲ့ဟာဒီသ်ပဲပြောတယ်။အစ္စလာမ်တတ်နာပဲ။ဆရာအစွဲ၊ဂိုင်းစွဲ၊ကိုယ့်ဆရာမှပြောတာအမန် ကိုကြောင်းတော့ကတင်ပေးတာကမှအမှန်တခြားတော်လူတွေကကုရန်နဲ့ဟာရီနဲ့ kajian နေရင်လည်းအမန်နောအုဇူဘီလာရှေတန်ရယ်လက်ပြမှုအဲ့တော့ဆရာဆွေ gain ဆွေပုတ်ကူဆဲမရှိဘူးအစ္စလာမ်နေရာတော့မာနော်ကျွန်တော်တို့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုလမ်းစဉ်ကိုလိုက်ပါအဲ့ဒုလိုက်ပါဖြစ်မလဲကောင်းကျိုးက يُحِبُّكُمْ اللَّهُ أَللَّهُ ش မေကအတင်ရောနေတ no no. um ဲ့တော်မူမယ်ဝယောဖ िर လကုမ်ဇနူဘကုမ်အလ္လာဟ်ရှမေကအတင်ရောပီမုမြာကိုလည်းခွင့်လွှတ်တော်မူအောင်မယ် ወاللَّهُ غَفُورٌ رَحِيمٌ မုတ်ချအလ္လာဟ်ရှမေဒီအလုံးညားမှာခွင့်လွှတ်တော်မူရောရှင်ရဟိမအလုံးညားမှာကျင်နာတော်မူရောရှင်ဖြစ်တယ်အတိအလျောင်တော်ရှမေကကုရ်အန်ကျွတ်တော်မြတ်ထဲမှာဤအာယေတော်မှာ सूरतु अनइमरन सूरह नंबर 3 आयत 31မှာအလ္လာဟ်ရှင်မြတ်အနစ်တမှုကိုရပူရွဲ့တမန်တော်မုဟမ္မဒုဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့လမ်းစီကိုနောက်လိုက်တာဒီလမ်းပဲရှိတယ်ဘဒူကကျွန်တော်တို့ဘိမ့်တော်မူနေတာလေကျွန်တော်တို့ရဲ့ဖန်ဆင်းရှင်အရာအားလုံးတို့ကိုဖန်ဆင်းမွေးမျိုးစည်းမံခံွယ်ဆိုးပိုင်တေစီရှင်စီတော်မူရောရှင်ကျွေးမွေးတော်မူရောရှင်ကကျွန်တော်တို့ ကိုမိတ်ကြတော်မူနေချင်းဖြစ်တယ်အလ္လာဟူရှင့်မယ့်ရဲ့တမူပေးရခြင်းယတမန်တော့နောက်လိုက်ကြထို့ထဲကြောင့်ကျွန်တော်တို့ကစရတော်ရစူလီဆလ္လာလာဟူအလัยဟီဝါဆလမ်အကိုကျွန်တော်တို့ကသင်ယူလေ့လာရခြင်းဖြစ်ပါသည်နောက်တစ်ခါကျွန်တော်တို့စူရတ်ွန်နိဆာအီစူရတ်ွန်နိဆာအီ အမျိ like <rainforest> ု <ens reen> <alities> <mad> okay. and and းသ <laughs> မီးများကနာနော်အာယတ်တော်80မှာအလ္လာဟ်ရှမေကအီကယ်လူမင်ကြတော်မူထားပြန်လေတဲ့မန်ယုဇီရရဆူလဖကဒအတာအလ္လာဟ်မန်မီဒုမဆုအမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်အဖြူပဲဖြစ်ဖြစ်အမဲပဲဖြစ်ဖြစ်ချောရီလူပဲဖြစ်ဖြစ်ရုပ်ဆိုးလူတွေပဲဖြစ်ဖြစ်မီဒုမဆုယုဇီရရဆူလ တမန်တ <t> ော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်အမိန့်ကိုနာခံလို့ရှိရင်ဖာကဒအတောအလ္လာဟ်အလ္လာဟ်ရှမဲအမိန့်ကိုနာခံတာပဲတမန်တော်ဆလ္လာလာဟူအလัยဟီဝဆလမ်အမိန့်ကိုနာခံခြင်းဒီအလ္လာဟ်ဟုအရှင်မြတ်အီအမိန့်တော်ကိုနာခံခြင်းပဲဖြစ်ပါလေဝမန်တဝလဖမာအော်ဆလနာကအလီဟင်ဟဖီဇာမိတူရီတမန်တော်အမိန့်ကိုမနာခံပဲ မြန်မာလွဲကြောခိုင်းမယ်ဆိုလို့ရှိရင်တော့အိုတမန်တော်ငါရှိမက်ကအဲ့ဒီလိုအတွက်တာဝန်ခံစောင့်ရှောက်ပေးဖို့ယာအတွက်ဆေလွတ်တော်မူခဲ့တာမဟုတ်ဘူးအတ္တိတာဝန်ကြီးပြီအတင်းကပို့ချပို့ယာပဲတာဝန်ရှိတယ်ဒီအတွက်ဂျောင်းကျွန်တော်တို့ကစရတော်ရဆူလီဆလ္လာလာဟူအလัยဟီဝဆလ္လာမကိုကျွန်တော်တို့ကတင်ယူလေလာရခြင်းဖြစ်ပါတယ်နန်းဒီနေ့ကျွန်တော်တို့လေလာမှာကတော့အာတင်ခန်းစာ ခွန်ပေါ့နော်ကျွန်တော်တို့မူလတန်းအဆင့်ဆဋ္ဌမတန်းပေါ့နော်ကျွန်တော်6တန်းအတွဲတစ်ပေါ့နော်အတွဲနဲ့ကျွန်တော်အတွဲတစ်နဲ့အတွဲနှစ်ရှိမယ်ဒါအတွဲတစ်ပေါ့နော်အတွဲတစ်ရဲ့သင်ခန်းစာခွန်ပေါ့အဲ့တော့ကျွန်တော်တို့ဒီနေ့လေ့လာမယ်ကောင်းစဉ်ကဘာလဲဆိုလို့ရှိရင်ပြီးခဲ့တဲ့သင်ခန်းစာ6နဲ့အာဆက်ဆက်ရှိတယ်ပေါ့နော်ပြီးခဲ့တဲ့သင်ခန်းစာ6မှာကျွန်တော်တို့လေ့လာခဲ့တာက တမန်နမေဆာလလာဟူအလัยဟီဝါဆလမ်ကဂါစီမြို့သားချင်းများကိုချစ်ချင်းနဲ့ဆွေမျိုးသားချင်းများကိုကောင်းတဲ့ကောင်းမှုပဲတို့ဖိတ်ခေါ်ခြင်းနဲ့ပတ်သက်ပြီးကျွန်တော်လေ့လာခဲ့တယ်နော်အဲတော့ဒီနေ့တင်ခန်းစာခေါမာကတော့တမန်နမေဆာလလာဟူအလัยဟီဝါဆလမ်ကဆွေမျိုးသားချင်းများရဲ့နော်စိတ်တော်ကခံစားမှုနဲ့ပတ်သက်ပြီးတော့គុကြီးဖြည့်ရှင်းပေးတယ်မြဲတဲ့စီဖြည့်ရှင်းပေးတယ်ဒါတမန်နမေနိလမယ်နော် ကျွန်တော်တို့ကလမ်းစင်ပဲတကူကျွန်တော်တို့ကတင်ယိုလေ့လာပြီးတော့မိမိဘွားမှာလည်းလက်တွေ့ဘွားမှာလိုက်နာကျင့်သုံးဖို့ပဲဖြစ်ပါလေဒီလိုအကြောင်းကျွန်တော်တို့ကစေရောသူရောဆူဆလ္လာလဟူအလัยဟီဝဆလ္လာမ်အကုန်လေ့လာအချင်းဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့ဒီသင်ခန်းစာခွန်မှာကျွန်တော်တို့ဟာဒီသော၃ပုတ်လေ့လာပါမယ်ဟာဒီသော၃ပုတ်ပါဝင်ပါတယ်အဲ့တော့ကျွန်တော်တို့ကြည့်ကြရအောင်နော် တမန်နမေဆလ္လာလ <m> ာဟူအလัยဟီဝါဆလမ်ကဆွေမျိုးဆွေမျိုးသားချင်းများနဲ့ပတ်သက်ပြီးတော့ဂျင်နာရီနော်သူတို့ရဲ့ဒီစိတ်တော်ကားများကိုမြဲတည်းစီကုညီတော်မူလေးရှိခဲ့တယ်နော်အဲ့တော့တမန်နမေဆလ္လာလာဟူအလัยဟီဝါဆလမ်ကဒီဆွေမျိုးသားချင်းများရဲ့မတူညီတဲ့အတည့်ရယ်တွေကလေးပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်တို့နဲ့တမန်နမေကကောင်းမှုဆောင်ဆက်ဆန်းပြောဆိုနေထိုင်တော်မူလေးရှိခဲ့တယ် အဲ့တော့ငယ်သူများကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကချစ်နားတော်မူခဲ့ပြီးတက်ကြီးများကိုလည်းတမန်တော်မြတ်ကလေးစားမင်းသည်စေဆုံးမတွင်တွင်လမ်းပြတော်မူလေးရှိခဲ့တယ်။တမိအမျိုးသမီးများအပါဝင်ပေါ့နော်တမိအမျိုးသမီးများအပါဝင်တမန်တော်မြတ်အမေသည်စေကောင်းရာကိုညွှန်မကောင်းရာကိုတားမြစ်ခဲ့တယ်။ကျွန်တော်တို့အလအ်မရူဘီလ်မာရူဖ်ကောင်းရာကိုညွှန်ဝနဟ်ယူအနီလ်မွန်ကာရီမကောင်းရာကိုတားမြစ်ခြင်းသည်တမန်တော်မြတ်ဆလ္လာလာဟူ عليه وسلم يا سنة تمان دو لنزيم شد تمان دو من الله عليه وسلم أقول الله شميك أبان زين كامي آل أن دوئي قيو نارو في سيلو دو مكيد سورة جانو قرآن جانو سورة الأنبياء آيات دو تيانا كما الله شميك وما أرسلناك إلا رحمة للعالمين အရှင်မြတ်ဒီအိုတမန်တို့အသင်အပန်းစင်ကံများအတွက်ရဟမတန်မဟာကီးနာရောကီးနာရောအဖြစ်ဆင်လွတ်တော်မူခဲ့တယ်။အဲတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကကျွန်ုပ်တို့အတွက်ကီးနာတော်ပဲနော်တမန်တော်လမ်းစဉ်ကိုတိရတဲ့ ตมัโนลั้นสีကိုလက်လက်တွေ့ရှင်းတုံးနိုင်တယ်ဆိုတာဒါကိူနာတော့ပဲကျွန်တော်တို့ကငေးရေးမိရနေกินไว้ပြီးတော့จานา रु ยောက်နိုင်တယ် नी ลั้นဖြစ်တယ်ตมัโนลั้นสีဆိုတာကကျွန်တော်တို့ဒီล็อกกีบัวมาလည်းစိတ်ชั้นดากูจ้ํามาဖြစ်พันธ์ရှင်อัลเลาะห์ชิเมเน็ดเต็ดเตบัวတကူကိုทูท้องနိုင်มาဖြစ်တယ်ဒီตมัโนเมซัลลัลลอฮุอะลัยฮิวะสัลลัมအရဲလั้นစီကိုကျွန်တော်တို့ကไล่နိုင်ဂျင်တုံးมั้ยဆိုလို့ရှင်အဲ့တော့ตมัโนเมซัลลัลลอฮุอะลัยฮิวะสัลลัมက အဖန်စင်ကံမြာအာလုံတွေကယူနာတော်ဖြစ်ဖန်စင်ရှင်အောင်လှရှိမြကဆီလူတော်မူခဲ့ခြင်းဖြစ်တဲ့တို့တဲ့ကြောင့်တမန်နမေဆလ္လာလာဟူအလัยဟီဝဆလ္လာမကဆီမြူတာရှင်များကိုဂျင်နာတော်မူလေးရှိခဲ့သလိုတမန်နမေဆလ္လာလာဟူအလัยဟီဝဆလ္လာမကလည်းဆီမြူတာချင်းများကချစ်ကြတယ်ဟင်တို့ကပူပြီးတော့တမန်နမေရဲ့ဂျင်နာမှုနဲ့ထိုက်တန်ကြတယ်တို့ကတမန်နမေရဲ့တွေးတာတော်စေတဲ့ဆီမြူတာချင်းတွေအဲ့တော့ကျွန်တော်တို့ တမန်တေ <ip presents fu> ာ်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အကတမန်တော်မြတ်ရဲ့တွေးတာတော်စက်တော်ဆွေမျိုးသားချင်းများကိုကျင့်တန်းစွာနေဆိုင်နေထိုင်ခဲ့တဲ့ဟာဒီသ်တော်တစ်ပုဒ်ကျွန်တော်ကြည့်ကြရအောင်နော်ဒီဟာဒီသ်တော်ကမု슬င်ဂျမ်ထဲမှာဟာဒီသ်တော်နံပါတ်1528မှာအဗ္ဒူလ္လာဟ်ဘင်ဂျာဖာရာဒီယ္လာလာဟူအန်ဟူမအဗ္ဒူလ္လာဟ်ဘင်ဂျာဖာအဲဆူရာကတမန်တော်မြတ်ရဲ့ ဂျာဖာကတမန်နိုမေညီကိုတဝင်းခွဲပေါ့နော်အဲ့တော့ညီကိုတဝင်းခွဲဂျာဖာအဲ့တော့အဗ္ဒူလောကတမန်နိုမေတူလေးတော်တယ်ပေါ့နော်အဗ္ဒူလောဘင်ဂျာဖာအဗ္ဒူလောဘင်ဂျာဖာဂျာဖာရီတာအဗ္ဒူလောပေါ့နော်ဂျာဖာရဇီအလ္လာဟုအန်ဟူကတမန်နိုမေညီကိုတဝင်းခွဲတော်တယ်အဲ့တော့ဂျာဖာရီရဲ့ဖခင်ကအဘူတောလီဘယ်တမန်နိုမေကိုအကီဥ်ဆိုင်ခဲ့တဲ့ဦးလေးပေါ့နော်အတက်အတက် ชินนี่กะนี่พี่รอตะมันโนผิดเถอะที่ตะมันโนผิดปีงานนี่ที่ต่ายองกิยูไซเกะตะมันโนเมโกอัตเต45หนี่ที่ต่ายองกิยูไซพี่รอมาดูอะเตซงเกะอบูตอลิบตะมันโนเมอูลีเอรี่อูลีเยตาจาฟาร์เอรี่จาฟาร์เยตาอับดุลลอฮ์รอฎิยัลลอฮุอันฮุมาอะเฟโยตาวะซอฮาบียูนอบูตอลิบกะรออีมานไม่ยะเกะบุเนาะตะมันโนเมอูลีอีมานอัลลอฮฺชิเมดุโกอีมานยงจิมุมะชิเมนชิเมนนอมุงมุเกะบุ တော်ဒီတမန်တော်မယ့်တူလေးအဗ္ဒူလ္လာဘင်ဂျာဖာရာဒီယ္လာလာဟူအန်ဟူမကတို့ကပြောပြတယ်တို့ကတို့ကပြောပြတယ်တွေ့ရဲ့ကိုတွေးတွေ့ရဲ့ကိုတွေးဖြစ်ရတကူတို့ကပြန်လဲပြီးတော့မြှဝေးတယ်တမန်တော်မယ့်ဆလ္လာလာဟူဝအလัยဟီဝဆလမ်ရဲ့အဲကျူနာတော့ဂျင်နာမှုနဲ့ပတ်သက်ပြီးတော့တို့ကပြန်လဲပြီးတော့ပြောပြတဲ့ဒီဟဒီးသော်တပုတ်ဖြစ်တဲ့အဗ္ဒူလ္လာဘင်ဂျာဖာရာဒီယ္လာလာဟူအန်ဟူမကဗာပြောပြတယ်လဲဆိုလို့ရှိရင် كان رسول الله صلى الله عليه وسلم اذا قدم من سفر تمانومي صلى الله عليه وسلم ကခီ S <S <ess> းစင <ess> ်တကူကနေပြန်လာပြီဆိုလို့ရှိရင်တူလုက္တယာဘီစဗီယာနီအ ahli baitihi သူရဲ့အာမိတာစုဝင်ကလေးငယ်များကသူ့ကိုချူကြတယ်အလ္လာဟောအုတ်ဘကလေးငယ်တွေတအားချစ်ကြတယ်နော်တမန်န ومي ရဲ့မီးလေးတွေတမန်န ومي တူလေးတွေနော်အော်တီတမန်န ومي กดอาฉิจะได้กุเล่เนี่ยกุเล่เนี่ยตั้วจูญาติอัลเลาะห์อักบับะหลောက်จีนูเสียกันก่อนเลยเนาะคีซิเนี่ยเปลี่ยนล่ะพี่สรุษชินกุเล่ ડી มีห่ากว่าอะจีนูเสียอ่ะเนาะกุเล่เอ่อกุเล่ငယ်တွေอ่ะจูကြတယ်တဲ့အဲ့တော့ဆက်လက်ပြီးရာဘူလလာ ह ဘင်ဂျာဖာကပြောပြတယ်ရာဇီယောလလဟူမကာလာဟိုဝအိ न्न ဟူကာဒီမမင်စာဖာရ်ティーยะဂျာတော့တမန်နမေကခီးဒီစီဒီခုကနေပြန်လာတယ်တဲ့ဖာဆိုဘီကာဘီအီလိုင်ဟီကျွန်တော်ကိုလူတယောက်ကပြုတ်ပြီးတော့တမန်နမေစီယောက် ကျွန်တော်ကတမန်တော်မြတ်စီအရင်ရောက်သွားတယ်ပေါ့နော်ရောက်သွားတဲ့အခါမှာတမန်တော်မြတ်ကဖဟမီလနီဘိုင်နာယဒိုင်ကျွန်တော်ကိုပြေးချလိုက်တယ်နော်အဗ္ဒူလောကငယ်သေးတယ်ပေါ့နော်တမန်တော်မြတ်ခီးစံနေပြန်လာတဲ့အခါမှာအာတို့ကအရင်ဆုံးရောက်သွားတဲ့အခါမှာတမန်တော်မြတ်ကသူ့ကိုပြေးလိုက်တယ်တဲ့အဗ္ဒူလောဘင်ဂျာဖာကိုပြေးလိုက်တယ်ရာဒီယူလအန်ဟူ တူကပ uh um ah ah. um no. ွေပြီးတဲ့နောက်မှာဆွမ်မန်ကြီးအဘီအဟဒီ इबने ဖာတီမะဖာတီမะရာဒီအလာဟူအန်ဟာတမန်တော်မြတ်တမီတော်ဖာတီမရဲ့တားနေရုံပေါ့နော်ဟူစအလ်ဟာဆန်ဟူစိန်သူနှစ်ယောက်တည်းကတစ်ယောက်ကအာပြောင်းလဲပြီးတော့လူတစ်ယောက်ကပွေပြီးတော့တမန်တော်မြတ်လာပေးတယ်ပေါ့နော်တမန်တော်မြတ်စီရောက်လာတဲ့ကလေးတွေအဲ့တော့တမန်တော်မြတ်ဆလ္လာလာဟူအာလัยဟီဝါဆလမ်ကဒီမီလေးပေါ့နော်ဖာတီမတခိမရဲ့တားတယောက် மீ လေးကို ஃபஅர தஃபஹு khalஃபஹு தமன்னமே ကအစင်းနေစီးပြီးပြန်လာတယ်အဲ့ဒီ மீ လေးကို தமன்னமே ရဲ့နောက်မှာထိုင်စီတယ်အဲ့တော့ தமன்னமே ကအမဲရည်สีကလအုပ်စီးတာများလားโอ้ကလအုပ်နောက်မှာထိုင်စီတယ်ပေါ့ மீ လေးကိုနော်အဲ့တော့တယောက်က అబ్దుల్లాह बिन జాఫ ာကိုပွေထားတယ် மீ လေးကနောက်မှာထိုင်နေ ஃபஅத ခဖ அஅத ခလ னல் မဒီးနာမဒ ినా အ်မီရုစစီးနေပြီးတော့သူလည်းဝင်သွားကြတယ် సలాసతున అలదా బతిని အစင်းတကူကူမှာဆီပြီးတေ <up the> <land> ာ practice, room, ့မဒီန <pepper>, ာမြို့လိုဝင်သွားဝင်သွားဝင်လာခဲ့ကြတယ်ပေါ့နော်အဗ္ဒူလောဘင်ဂျာကဘာက2ရဲ့ကိုတွေ့အာဖြစ်စဉ်တကူတို့ကပြန်လဲပြီးတော့ပြောပြတယ်တမန်တော်မြတ်ဂျူလေးတော်တယ်ပေါ့နော်အဗ္ဒူလောဘင်ဂျာရာဒီယ္လာလာဟိဟောအဲ့တော့ဒါကတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကဆွေမျိုးသားချင်းပေါ်မှာ2၄တွေပေါ်မှာရှင်းလာခဲ့တယ်နော်ဆွေမျိုးသားချင်းတွေပေါ်မှာ ကလေးတွေဆိုလို့ရှိရင်ကျင်လာတော့ဘူးခဲတဲ့အကြောင်းအာကလေးများဒီလေ3မီတာချင်းကလေးများဒီလေသူ့ကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုချစ်ကြတဲ့အကြောင်းဒါဒီဟာဒီရောနေပြီးတော့ကျွန်တော်တို့သိရှိရတယ်အဲ့လိုပဲကျွန်တော်တို့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကတမီဖာတီမာ သမီးတ no? uh, ော်ဖာတီမာအိမ်ကိုတွားလိရှိအလ္လာဟ်အက္ဘာနော်အဖခင်ပြစ်သူကတမီးကအိမ်တောင်ကြရွားပြီးတမီးရဲ့အိမ်ကိုတွားလိရှိတွားပြီးတော့မီးလေးတွေတော်တော်ပြွေမီးလေးဟာဆန်ရဇီအလ္လာဟ်အန်နော်မီးလေးဟာဆန်ကိုပြွေပြီးတော့ဒုအာတောင်းပေးလိရှိတယ်ကိုရဲ့တမီးတွေကိုရဲ့မီးတွေမိမလေးတွေကိုကျွန်တော်ကတမန်နမစ်ဆလ္လာလာဟ်ဝအလัยဟီဝဆလမ်ရဲ့

မကြက်မန you know, like ိုင်မြန်မာလိုတောင်းလဲရတယ်တို့啊เนาะကိုကျွမ်းကျင်တဲ့ဘာသာရည်ပေါ့เนาะမြန်မာလိုတရုတ်လိုအင်္ဂလိပ်လိုကိုရဲ့မိမိကျွမ်းကျင်တဲ့ဘာသာစကားနဲ့တို့啊တောင်းလို့ရတယ်เนาะဒီဦးပြူမှုအပြင်ပ့ဆိုပေါ့เนาะဦးပြူတဲ့ရှင်ကတော့အာရဘီလိုတောင်းအောင်မယ်เนาะဦးပြူတဲ့ဒီတာရှာဟုတ်ဖတ်တဲ့အခါတော့အာရဘီလိုပြည့်မယ်အဲ့တော့ဆွာလာဦးပြူတဲ့အခါမဟုတ်ပဲကြိုက်တဲ့အချိန်ကျန်တဲ့အချိန်မှာကျွန်တော်မိမိရဲ့ဘာသာနဲ့တောင်းလို့ရတယ်เนาะကိုပါတောင်းတယ်ကိုသိတာပေါ့เนาะ အဲတ uh, um uh ော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ဒီဒူအာတောင်းခဲ့တယ်ဒီဒူအာကဤကဲ့သို့အာအတန်ထွက်ပါတယ်အလ္လာဟူမကျွန်နီအိုဟိဘ်ဘူဖာဟိဘ်ဘူဝါဟိဘ်ဘ်မန်ယိုဟိဘ်ဘူလေနိုဘူခါရီဂျာဟာဒီသနံပါတ်2129နှစ်နဲ့မု슬င်ဂျန်မှာဟာဒီသနံပါတ်1427မှာဤဟာဒီသလောဒီဒူအာကိုကျွန်တော်တို့ပြန်မိနိုင်တယ် အတိဘ si ဲကအလ္လာဟူမာအိုအလ္လာဟူရှင်မြဲတဲ့အင်းနီအိုဟိဘူမုတ်ချကျွန်တော်မျိုးဒီတူကိုချစ်ပါ၏တဲ့ဟမ်အဲ့တော့ဆူရာကတမန်နမေကမီလီဟာဆန်ရာဒီအလ္လာဟူအန်ဟူကိုပွေ့ထားတာအိုတမန်နမေကတူတွေအာတူဝတောင်းပြီးတော့တူကိုဆိုစူရိုဒါကဟာဆန်ကိုပေါ့နော်အဲ့တော့ တမန်အလ္လာဟ်ရှင်မြတ်ကိုတိုင်တယ်ပြီးတော့တမန်တော်မြတ်ကအီကဲလိုတဝါတောင်းတယ်အလ္လာဟူမအိုအလ္လာဟ်ရှင်မြတ်အင်းနီဇမုတ်ချကျွန်တော်မျိုးဒီတွတွကိုဆိုတော့တွဆိုရဟာဆန်ကိုညွတ်တော်နော်မြေးလေးဟာဆန်ရဇီအလ္လာဟူအန်နုကိုပြည့်ရတာကိုတွကိုချစ်ပါအီတဲ့ဖာဟိဘါဟုသူ့ကြောင့်တွအားချစ်တော်မူပါတဲ့အလ္လာဟ်ဘကအလ္လာဟ်ရှင်မြတ်တွကိုလေချစ်တော်မူပါဆိုပြီးတဝါတောင်းပေးတယ်နော် ပြ <cin> ီးတော့တူကိုချစ်တော်တူကိုလည်းအရှင်မြတ်ချစ်တော်မူပါတဲ့ဟာဆန်ရာဒီအလာဟူအိုင်နုကိုချစ်တော်တူကိုလည်းအလ္လာဟ်အရှင်မြတ်ချစ်တော်မူပါဆိုပြီးတော့တဝါတောင်းမိခဲ့တယ်အလ္လာဟ္ုမာအင်းနီအိုဟိဘ်ဘူဟူဖာဟိဘ်ဘူဝအဟိဘ်ဘ်မန်ယူဟိဘ်ဘူအိုအလ္လာဟ်အရှင်မြတ်ကျွန်တော်မျိုးအဲကိုယ့်ရဲ့တားသမီးတွေလည်းတဝါတောင်းမိပါတော့ကိုယ့်ရဲ့မျိုးတွေတောင်းတဝါတောင်းမိပါမိတူမျိုးဝပေါ့နာမည်ပြောပြီးတော့မြန်မာလိုတောင်းလိုက်ရတယ်နော် တေးလိုတောင်းလဲရတယ်အင်္ဂလိပ်လိုတောင်းလဲရတယ်နော်အိုအလ္လာဟ်ရှမဲကျွန်တော်ကျွန်တော်မျိုးဣကျွန်တော်မျိုးမဣတာဖြစ်သူကျွန်တော်မျိုးမဣတမိဖြစ်သူကျွန်တော်မျိုးမဣတူဖြစ်သူတူမဖြစ်သူမင်းဖြစ်သူမင်းမမလေးဖြစ်သူမင်းလူမျိုးဝါကိုချစ်တော်မူပါတူကိုချစ်တော်သူဝယ်လာအလ္လာဟ်ရှမဲချစ်တော်မူပါဆိုပြီးတော့တို့အားတောင်းလို့ရတယ်နော်ထိနေတော်မူပါအလ္လာဟ်ရှမဲရဲ့ဒီအစ္စလာမ်လာနာဘောမှာ อัลลอฮุอะชะมะอามีนออมยาตะมะนุมะฮ์ศ็อลลัลลอฮุอะลัยฮิวะซัลลัมอามีนออมยาကို లై နာကျင့်သုံးနိုင်စွာချီးမွမ်းတော့ဘူးပါအမြဲတူတာတောင်းမိရတာတမန်နုမရဲ့ဆွတ်နာတော်ဖြစ်တယ်။အဲ့တော့ဒီမျိုးတာချင်းများ ਨੇ အပဝင်ပါတော့အထူးဒီပင်ကလေးငယ်များကိုကျင့်နာတော်မူတဲ့တမန်နုမရဲ့ဆ็อลလัลลอဟူอะလัยဟิวะဆัลလัมရဲ့ဒါတဒကတခုဖြစ်တယ်။အဲ့တော့ဆက်လက်ပြီးတော့ကျွန်တော်တို့နောက်ဆုံးဒီဒီနေ့တင်ခန်းစာခွန်ပါတော့ အာတမန်နိုမီဆလ္လာလာဟူအလัยဟီဝဆလမ်ကဒီဆေမျိုးသားချင်းများရဲ့နာယီဗောနောသူရဲ့ပူပင်တောကနဲ့ပတ်သက်ပြီးတော့အမြဲတစေနှိတိတ်တွေရှိတယ်ဆိုတဲ့အကြောင်းနှိတိတ်တော်မူလေးရှိတယ်နော်အဲ့တော့ခုနကျွန်တော်တို့တမန်နိုမီတူလေးပဲနော်အာဘူဓူလောဘင်ဂျာဖာတူလေးပဲနော်အဲ့ဒါအဲ့ဒီတူလေးရဲ့ အဲပ uh, ါခင်ဗောတမန်နမေညီကိုတဝင်းခွဲဗောနော်ဂျာဖရဒီယောလလိုင်းဟုဂျာဖတမန်နမေညီကိုတဝင်းခွဲဂျာဖအတူရတာကဘုတ္တူလ္လတွေ့ရတာကတမန်နမေတူလေးဗောနော်အဲ့တော့တမန်နမေညီအကိုတဝင်းခွဲဂျာဖကကွယ်လွန်အာတည်ဆုံးတဲ့အခါမှာဗောနော်ကွယ်လွန်တည်ဆုံးတဲ့အခါမှာဒီအဗ္ဗူလောဘင်ဂျာဖာကအဲ့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ပြောပြတယ်တမန်နမေဘာမှိမ့်တော်မူတလေဆိုတာနဲ့ပတ်သက်ပြီးတော့ عن جعفر أن عبد الله بن جعفر رضي الله عنهما قال عبد الله بن جعفر بيان جا بيان لما جاء نعي جعفر رضي الله عنه تو جعفر الله

တိရမီဝီချမ်းနဲ့မှာ800ဒေါ်လာရှိပါတယ်ဟာဒီနံပါတ်998မှာအတိဘဲက isna'u li ahli ja'far ja'fari ain du ain da မြတ်အတွက်ဆိုလိုတာက ja'far ရဲ့တေဇွန်တော်ပြီးသူ့ရဲ့ခြံရည်တဲ့ ain du ain da မြတ်အတွက်အ tino အစားတောက်ချဲပြုတ်ကျွေးမွေးကြအဲ့တော့ကျွန်တော်တို့ကကျွန်တော်ရဲ့ရဲ့ရဝဒေတာမှာကျွန်တော်တို့ရဲ့ အတိုင်းဝမ်းမှာပတ်ဝန်းကျင်မှာနော်လူတူတယောက်တေးဆုံးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အိမ်ဒီနှိုင်းချင်းတွေကချက်ပြုတ်ပြီးတော့အဲ့ဒီတေးဆုံးတဲ့အိမ်အိမ်ရိနာတွေကိုကျွန်တော်ကတွွာရောက်ပြီးတော့ကျွေးမွေးရတယ်ဆိုတာဒါသိရတယ်နော်အဲ့တော့တမန်နမက်က equal to main တော်မူတယ် isna'u li ahli ja'far ta'aman Ja'fariye မိသားစုဝင်များအိမ်ရိနာများအတွေ့အရင်တို့တွွာအမ်းဆိုတာအစာတောက်စီစဉ်ပေးကြတဲ့ချက်ပြုတ်ကျွေးမွေးကြပါဘူးနော် ဖာအိနဟူကဒ်ဂျာအိုမားယရှိဂါလူဟူထရုဒီအလောက်ရှုပ်စည်တဲ့ကိစ္စပေါ်နေတဲ့အတွဲကြောင့်ဖြစ်တယ်ဆူဒါကအင်တူအင်နာတရားတေးဆုံးတော့ဆိုတော့ဝန်းနေကြတာလို့เนาะဝန်းနေကြတယ်အဲ့တော့သူတို့အတွက်အစားတော်เนาะအဲချဲ့ပြုတ်ပို့ပေးကြပေါ့တမန်တော်မေကနာတာတမန်တော်မေကကျွန်တော်တို့ကိုတင်ပေးတယ်လမ်းစဉ်ဖြစ်တယ်เนาะအခုကတော့เนาะတော်တော်များများဒီလူအတိုင်းဝိုင်းမှ ဒါကကျွန်တော်တို့အယ်ကူဖာရူလ်မူရှရီကွန်းကာဖီရ်မူရှရီက်မြာအာယတ်ထုံးစံနောင်းစူဘီလာလူသေးလို့ရှိရင်လူသေးရင်အပြန်ကျွေးရတာတချို့ဆို3ရဲ့3ညတချို့ဆိုလို့ရှိရင်9ရဲ့9ညတချို့ဆို10ရဲ့10ညဒါလူတွေနောင်းစူဘီလာကိုယ့်အိမ်လူသေးနေတာဝမ်းနဲ့ရမယ်စားတခြားလာတဲ့လူတွေကိုလူတွေကတက်လာအဆက်မပြတ်လာတော့အကူကချက်ကျွေးရတယ်အထမရမက်ဆောလလောဟူအလัยဟီဝါဆလမ်ရဲ့ဆွန်နာဒ်နဲ့လုံးဝဆန့်ကျင်တယ်

အဲ့အင်းနာချင်အောင်လကအောင်ဆွေမျိုးတာချင်းများတော့လကအောင်ချက်ပြုတ်ပြီးတော့တည့်ရတညာတို့နော်သုံးနယ်ပေါ့နော်တည့်ရတညာတို့တွေအစားတော့ချက်ပေးရတာချက်ကျွေးရတယ်ပို့ရတယ်စွန့်နာတယ်အကွက်လည်းမရှိဘူးမစားလေးကုလုံးမှာတမန်နိုမေဆလ္လာလာဟူအလัยဟီဝအစလမ်မီလမ်းစဉ်နော်အဲ့တော့အဲမီတာစုအိမ်မီတာစုဒီဇုမှာပေါ့နော် လူဒုဥတစ်ယောက်ကတေဆုံးသွားမှာဆိုလို့ရှိရင်ကျွန်တော်တို့ကတို့တို့တွေချက်ပြီးတော့ปို့อ่ะတဲ့โตสีดว่าซ่าหาดาหมูเนาะโตสีมาตั่วပြီးတော့ซ่าหาดาหมูเนาะอูปิล่ะมาเพลรเลเลยဆိုလို့ရှင်ไอ้นี่มีด้าซุวินก็ตรุฉิ่ะได้มีด้าซุวินเที่ยวซ้องช้องยาดาดิอ่อเตยซ้องเนี่ยဆိုราลอชเมเยต่ําหมดจังเตยซ้องดาเวเนาะโตรอเอ่อหลุด้าผิดนี่เลี่ยววานเน่จาได้อบิเนาะหลุดุสู่ดาวานเน่จาได้อะแล้วเอ่อโกเอ็งอ่ะหลุ ဒီလူလူတောင so ်ခြေရတဲ့လူလူတောင်တေဆုံးရသေးတယ်เนาะဝမ်း నే นี่ခြေ꿰နေတဲ့အခါဝမ်း నే တာပေါ့နော်ခြေ꿰လို့တော့မရဝမ်း నే လို့ရတယ်ခြေ꿰လို့ဆိုတော့ကဘာဖြစ်လို့စော်စည်းတရားရအောင်ဘာဖြစ်လို့ဒီလိုပြရအောင်ဘာဖြစ်လို့ဂျာမန်ကျွန်တော်ထားခဲ့ရတာခြေ꿰ရတာဒါနာအုဇူဘီလာအဲ့လိုခြေ꿰လို့မရဘူးဒါအလောရှိမရဲ့တက္တိကိုအလောရှိမရဲ့တက္ဒီရ်တမမူနင်းပေးရကြတယ်ကျွန်တော်ကဝမ်း నే လို့ရတယ်เนาะဝမ်း నే တဲ့လူသားဖြစ်တယ်လေဝမ်း నే တို့တော့မခြေ꿰ရဘူးနော်အဲ့တော့ အာမ uh, ီဒါစုဒစုကတို့ချေရတဲ့အင်သူအင်နာတေဆုံ ल ल းတော့1ရတဲ့အချိန်မျိုးမှာသူများကို၃ရက်၃ညချေကျွေးရတယ်လို့ဆိုတာကျွန်တော်တို့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အရှင်မြတ်ဆန့်ကျင်တို့ကျွန်တော်တို့ရဲ့ဒီအတိညာနဲ့စင်းစားမယ်ဆိုလို့ရှိရင်ရဲ့ဆိုလို့ရှိရင်လှူရင်ကြီးမှုနဲ့လဲဆန့်ကျင်တယ်နော် ကိုကဝဲနေနေရတယ်လူမျိုးတွေချက်ကြွေးရတယ်တောင်ဝဲอยู่ရတယ်ဒါကြတဲ့ဟိုရက်ွက်လိုက်လာစားကြတယ်တေော်တေော်လုံးလာစားကြတယ်နအောင်စုပြိလာအတော့ဒါတမန်နမဆလ္လာလာဟူအိုင်ဟီဝါဆလမ်ရဲ့ဆုံးမတုံနေမှုအစ္စလာမ်တရားနဲ့လုံးဝဆန့်ကျင်တဲ့လောက်ရဖြစ်တယ်ဒါကျွန်တော်တို့ကျွန်တော်တို့တတိတဘောပေါနားလေကိုအရေးကြီးတယ်နော်ကျွန်တော်တို့တိုင်းဝဲမှာလူတိုရောက်လူတိုရောက်တည်ဆုံးပြီဆိုလို့ရှိရင်ကျွန်တော်တို့ကချက်ပြုတ်ပြီးတော့တို့တွေတို့ပြီးတော့ပို့ပေးရတယ်နော်အဲ့ဒီမရက်အင်ကိုတို့ရပြီးတော့ကျွန်တော်ကမရယတုန်ပေါ့နော် ပဲပြီးတော့အနည်းဆုံးတစ်နှစ်တညသူစားတ mm. ောက်ပို့ပေးရတယ်နော်ဒါကျွန်တော်တို့ဒီအလ်မဇာဟ ibul အာရ်ဘအ်မဇဟပ်လီကူလုံးကဆွန္နာဖြစ်တတ်မှတ်ထားကြတယ်အကွဲလည်းမရှိဘူးနော်ဟန်နဗီမဇဟပ်မာလီကီမဇဟပ်ရှာဖီမဇဟပ်နဲ့ဟန်ဟမ်ဘလီမဇဟပ်ဟနာဘီလာအဲ့တော့ဒါကကျွန်တော်တို့၁မျိုးတားခြင်းများတူမဟုတ်ဒီအိမ်ဒီနားခြင်းများတော့ပို့ကြတယ်နော်ဒါကဆွန္နာမင်္ဂန်တော့လို့ရဖြစ်တယ် မအယူနယ ah ်လို့ရကဘျောင်းမြန်ဘျောင်းမြန်ကပါလဲဆุนရူအဟလလ်ဘိုက်တီတာအမလင်နာစီ 230m ကအစာအစာတော့ချက်ပြုတ်ပြီးတော့လာတဲ့လူတွေကိုကျွေးရတာဒါဘီဒါအတ်တွန်ဘီဒါအဖစ်ဒီဘီဒါအတ်ဟမ်ဘီဒါအတ်တွန်ဖြစ်ဒီမလောက်အောင်နော်ကျွန်တော်တို့ အဲ so no, no, I mean ့တော့ဗမာဗေမာစမှာဖော်ပြထားတယ်ပိတ္တအဖြစ်တဲ့ကြောင်းဟန်နဖီမဇဟပ်ရှာဖီမဇဟပ်ပိဒါအဖြစ်တယ်နော်မိသားစုပင်မတူအောင်တေစုံးရတာအဲ့ဒီမိသားစုက1နဲ့ခြေခွဲ1နဲ့နေရတာနော်ခုနကပြောခြေခွဲလို့တော့မြော1နဲ့နေတဲ့ခါမှာသူတို့မှတောပြီးတော့ကျွန်တော်ကစားရမှာမဟုတ်ကျွန်တော်ကတောပြီးတော့သူတို့ရဲ့1နဲ့အကြောင်းကိုဖော်ကျူးတဲ့နေတဲ့ရတယ်ကျွန်တော်ကတောပြီးတော့ကျွေးရတယ် သူတို့မချက်ပြုတ်နိုင်မချက်နိုင်ဘူးပြုတ်နိုင်ဘူးဝမ်းနေနေကြတယ်เนาะအဲ့တော့အဲ့တော့ဒါဒီလူဒူးတောင်တီဆုံးမြည်ဆိုလို့ရှိရင်တွေ့ရကြံ့ရက်တဲ့မီတာစုဝင်းများကိုကျွန်တော်တို့ကချက်ပြုတ်ပြီးတော့တောက်ကျွေးမှုရတယ်เนาะသူတို့ကသူတို့အိမ်မှာသူတို့ချက်ကျွေးတယ်ဆိုတာဘေတာဖြစ်တယ်เนาะကျွန်တော်တို့ကကျွေးမှုရတဲ့အကြောင်းဒါကျွန်တော်ထောက်တာကတမန်နမဆလ္လာလာဟူအလัยဟီဝဆလ္လာမိတ်နော်မူရေအစ်နာအူ li ali jafarata aman faqad ata huma yashghaluhum aw amrun yashghaluhum abdullah bin jafar sim yani hadid no tu ye fakin jafar radi allah anhu ma te zoun nae khan ma tamanname ga igero min jarum kele no tamanname ye nyi ko tawin kwe taw de ta ja no radi allah anhu nyi ko tawin kwe taw lo di tai mait no mu keda ma hpu no a lo swe myu ta chin mya di po bi lo ကျွန်တော်တို့ကကိူးဆိုင်ရမှာဖြစ်တယ်နော်တာဝင်ဆိုတာကအရေးကြီးဆုံးရှိတယ်အရေးကြီးတာရှိတယ်ပိုအရေးကြီးတာရှိတယ်အရေးကြီးတာရှိတယ်အရာုံတွေလို့ဘောနော်အဖြူအောင်တိုင်းอ่ะမတူဘူးဒါကပိုပြီးတော့ဖြူတယ်ဒါကနည်းနည်းဖြူတယ်ဒါနည်းနည်းလေးပိုဖြော့တယ်အဖြူအောင်တာမှမကွဲပြားတယ်အဲ့လိုပဲတာဝင်တွေလည်းအဲ့လိုပဲအဲ့တော့တာဝင်ကဘယ်ကဘယ်တာဝင်တွေကပိုအရေးကြီးတယ်ဆိုလို့ရှိရင်မိမိရဲ့တာဓမီညီကိုမှတော့အရေးကြီးဆုံးပြီးလို့ရှိရင်တွေးတာတော်စက်တဲ့ဆွေမျိုးသားချင်းနော်ဆွေမျိုးသားချင်းအနေနဲ့ကိုယ့်ရဲ့ တာရမီတွေကဘယ်ဘ රු ရေပူအရေးကြီးတယ်ဆိုတော့ရှင်တာရမီတွေပူအရေးကြီးတယ်နော်အရေးကြီးတယ်အဲလောမှာအရေးကြီးတယ်တို့တော့တာရမီတွေပူအရေးကြီးတယ်အဲ့တော့တာဝင်ကဒီလိုရှိတယ်ဆင်းစင်ပေါ့နော်အဲ့တော့ဒီဟာဒီသော်မှာလေတမန်နမေဆောလလာ ഹു အလัยဟီဝဆလမ်ကဂျာဖာရာဒီယောအန်ဟူမကညကိုတိုးငဲတော်လို့မိမ့်တော့မူတာမဟုတ်ဘူးနော်ညကိုတိုးဝင်းတော့တော်တာကပို့ပြီးတော့အာတချင်မြသားချင်းမြားကပို့ပြီးတော့ကယူစိုက်တင်တယ်အဲ့လိုကြောင့်ပေါ့တမန်နမေက អ៊ីកေလူမိတ်ជាတော်មកလေឈင်ပြတဲ့ isna'u li ahli ja'far ta'aman အတင်းတို့ဒီဂျာဖာရီเนาะចាញ់တဲ့អីនទូឯណាមាឲ្យសាដောက်ឆက်ပြုတ်ပြီးတော့တို့រូကိုជွေးជាមួយជាเนาะတို့សីមាតွားပြီးတော့ត្រស្អារាមកូ나우 ዙ ဘီឡាអើរអ ዲ តេសុងတဲ့လူអីមាតွားពីសារាတို့រូឆက်ជឿតាពីតអាဖြစ်တယ်เนาะဟန္နဗီမဇាប់ ሸ ဖីမဇဟាប់เนาะ ကျွန်တော်တို ल ल ့တည်ရင်တည်ရှိရတယ်အဲ့တော့ဒါဆောလုရှင်တင်နေကျွန်တော်တို့ရဲ့တင်ခံစားပဲဖြစ်တဲ့ဆီမြူတာချင်းများနဲ့ပတ်သက်ပြီးတော့တို့ရဲ့ဒီ1နဲ့တောကာတွေကိုကျွန်တော်ကညစ်သိပ်ညစ်သိပ်ရတယ်ဒါတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလ္လာမကကျွန်တော်တို့ကိုသင်ပေးတော်မူခဲ့တဲ့ဆွန္နာတမန်တော်လမ်းစဉ်ဖြစ်တယ် အဲ့တော့အဲ့ကြောင်မလို့ကျွန်တော်တို့ကဆီမြိုတာချင်းတို့အူတောင်တည်လွန်ွယ်ဆုံးပြီးဆိုလို့ွယ်လွန်ပြီးဆိုလို့ရှင်ကျွန်တော်တို့ကဟလာချမ်းရတဲ့မိရာစုတွေကိုတွွာရပြီးတော့နေသိကြရတယ်နော်နေသိပဒတမန်နမေဆလ္လာလာဟူအလัยဟီဝဆလမ်အကကျွန်တော်တို့ကိုသင်ပြီးတော်မူတာရှင်ဆွန္နာတမန်တော်လမ်းစဉ်ဖြစ်ပြီးဖြစ်ပါလေအဲ့တော့ကျွန်တော်တို့ရဲ့ဒီတင်သင်ခန်းစာနောက်ဆုံးမှာမိကွန်းအနေနဲ့ရှိပါတယ်မိကွန်းဟာပတ်တိကတမန်နမေဆလ္လာလာဟူအလัยဟီဝဆလမ်၄နော်ဆီမြိုတာချင်းများရဲ့ အာပူပင်တော့ကသူရရဲ့ဝန်နေနာယီပေါ့နော်စိတ်တော်ကများကိုကုညီပြီးတော့ဖြည့်ရှင်ပြီးတယ်နှိမ့်သိမ့်တယ်ဆိုတော့ဟာဒီတော်တပုတ်ထောက်ထားကိုဖော်ပြပါနော်တဟာမိခွန်းနံပါတ်1ပေါ့နော်မေးခွန်းနံပါတ်2ကတမနာမေဆလ္လာလာဟူအလัยဟီဝဆလ္လာမက မီလီဟ सन ရာဒီယ e ္လ um uh ာဟူအန uh uh, ်ဟူအတ uh, ွက်ဘလ no, ုဒူအာတောင် oh, ha, းပေးခဲ့တယ်လေအဲ့ဒီဒူအာလေးရေးပေးမယ်နော်အလ္လာဟူမ္မအင်းနီဝဟိဘ္ဘူဖာဟိဘ္ဘဟူဝဟိဘ္ဘမန်ယူဟိဘ္ဘူဒူအာလေးကိုရေးပေးမယ်နော်အဲအသေးပဲねဒူဒူအာအခါကျွန်တော်တို့အဲနောက်ဆုံးမိကွန်းလေးကနံပါတ်3ကအတင်တီနော်အတင်ရဲ့ဆီမြူတာရှင်းအများရဲ့စေတောကများကိုဘလုကုညီပြီးတော့အတင်ဟာနေ့တိတ်တယ်လေ ဘလို့ကု న్ని ဖြည့်ရှင်းပြေးတလေဗောနောမိမိရယ်အာကျင့်တုံးတယ်မိမိဘလို့ကု న్ని ဖြည့်ရှင်းတယ်လေကိုယ်ရေဆွေမြို့တာချင်းနေဆွေမြို့ဆိုတော့ຫນမျိုးရှိတယ်ຫນປີແກ່ຕင်ຫັ້ນຫນມາຈະເນາະປ່ຽກອ່າຕင်ပြາແກ່ວ່າລະຫນမျိုးရှိတယ်ဆွေမြို့ຕາຈင်းຕ ুই ດາຕໍເຊດຂອງဆွေမြို့ຕາຈင်းຫນ້າໂຕမျိုးກາຫນີກາເທັມຍາຈင်းຈອງຕໍເຊຍໄດ້ဆွေမြို့ອັນອັນກາ အ ల్ ము စာဟာရတူကောရမ်တွီတာဗောမတော်ဆက်ဘူးတော်တော်ဆီမျိုးသားဒီထိမ့်မြချင်းကြောင်ပေါ့နော်ဆီမျိုးတော်တယ်အဲ့တော့အစ္စလာမ်တရားတော်မှာကျွန်တော်တို့အမျိုးဖြတ်လို့မရဘူးဆိုတာကဘယ်ဆီမျိုးသားချင်းကိုဆိုတာလဲဆိုလို့ရှိရင်ပထမမျိုးသားကိုဆိုလို့ရှိရင်ပြတယ်တွီတာတော်ဆက်တော့ဆီမျိုးသားချင်းကိုဆီမျိုးဖြတ်လို့မရဘူးနောအုဇ်ဘီလ္လာအဲ့တော့အဲ့ဒါပြောလို့ဟိုနေကထိမ့်မြတဲ့ဆီမျိုးသားချင်းကိုဖြတ်ကြလို့ဆိုလို့လာမှောက်ဘူးနော်အဲ့တော့ဆိုလို့တာက အဲ့ဥပမာပြင်လင်မရနေရောက်ကသူတော်လတ်ဖြစ်သွားလေတော်လတ်ကအတလကူကရှင်ရောပီဆိုလို့ရှိရင်ဒါပြီးွားပြီလीနော်အဲ့တော့ဒါဒါဆိုလို့ချင်ပြဆွေမျိုးတာချင်းကဘယ်တော့မှမပီးဘူးနော်တည်ဆုံးတဲ့ချိန်နေဆွေမျိုးတာချင်းဆိုတော့အဲ့ဆွေမျိုးကမပက်ဘူးဖျက်လို့လည်းမရဘူးအစ္စလာမ်တာရောမှာဟာရမ်ဖြစ်နေနော်အဲ့နေရာမှာဂျီမာတဲ့ပြတ်မှုဖြစ်တယ်အဲ့ဒါကြောင့်မလို့တမန်နမေဆလ္လာလာဟူအလัยဟီဝဆလမ်ကအကျွန်တော်တို့ကိုဆွေမျိုးတာချင်းညာနဲ့ပတ်သက်ပြီးတော့ အတူလေးထားဖို့နော်စီမီရာချင်းများရဲ့အနာရေးတွေသူရဲ့ဒီစိတ်ပူပင်သောကတွေနဲ့ပတ်သက်ပြီးတော့ကုညီဖြေရှင်းဖို့နေတဲ့ပုံနဲ့ပတ်သက်ပြီးတော့တင်ပြရုံမှုခဲ့တယ်လမ်းပြပြေတော်မူခဲ့ပါတယ်အင်ရှာအလောတိုင်နောက်ကျွန်တော်တို့သင်ခန်းစာ၈မှာလည်းဒီ سيموتا شمياء نفت بيدو سيموتا شمياء توميامو نفت بيدو جنروس شاء الله تعالى والله سبحانه وتعالى أعلم وصلى الله على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن إله إلا أنت أستغفرك وأتوب إليك السلام عليكم ورحمه الله وبركاته